အလုံးမဲမင်လိုင်းရနေခင်ပါရှင့်အမ်ဘတ်ရဲ့နေဆင်တဲ့တွင်ကနေကြိုဆိုပါရယ်ကျမနာမည်က Ruth ဖြစ်ပါရယ်ဇွန်လ16ရက်အင်္ဂါနေ့တည်းတွင်နေအိုင်ဝါစီးရရဲ့မြို့ရယ်အများပြည်သူသုံးဘတ်စ်လန်ကျောင်းနဲ့ Dart ကားခအကျောင်းအာမခန်ဂျီအင်ရှူရန်စ်မရှိရတဲ့သူများအထက် Covid-19 ရောဂါပိုးစစ်ဆေးနိုင်ပြီဆိုတဲ့တည်းနဲ့ကမ္ဘာစစ်ပြေဒုက္ခသည်နေအကျောင်းစားတဲ့တည်းနဲ့ကိုတင်ပြသွားပါမယ်ရှင် COVID-19 နောက်ဆုံးရတဲ့အနေနဲ့ပိုးတွေ့ရှိသူလ una အသက်139ဦးအပါအဝင်စုစုပေါင်းပိုးရှိလူနာ1442ဦးနဲ့သေဆုံးသူ2ဦးအပါအဝင်စုစုပေါင်းသေဆုံးသူ652ဦးရှိပါတယ်။ယောဂဘိုးဆက်လက်ပြန့်နှံ့နေတဲ့အထွတ်အပြည့်သွားတဲ့အခါတိုင်းလူစုလူဝေးကြားပ ਾਵ ဝင်တဲ့အခါတိုင်း6ပေကျော်နေဖို့နဲ့ mask ဆင်ဖို့မမေ့ပါနဲ့။ July လတ္တရနေ့ကနေစပြီး Chart Bus ကားခကိုတစ်ခါစီး85ဗျားနဲ့တစ်လလုံးအတွက်24ရက်ကြာတဲ့မှာဖြစ်ပါရယ်။သက်မှတ်ချက်နဲ့အကင်ဒီသူတွေအတွက်ငုံချငွေရတစ်ဝက်ကိုအခမဲ့စီးနင်းခွင့်ရရှိနိုင်မှာဖြစ်ပြီးအသေးစိတ်ကိုအောက်ပါ link မှာကြည့်ရှုနိုင်ပါရယ်။အကူအညီလိုအပ်တယ်ဆိုရင် Embark Helpline 5152079442ကို call ပါ။ June last 5 years ni ka ni sa bi Ayowa City Muean Basque pyan lai pyesoe bi phit bi ka ka kaok khan daw ma chit par de ate sait atwa opal lake ma chi ba bus senior ne akha rai master sin bo tat san ya ma nyun cha tha par de ကျမတို့မြို့မှာနေထိုင်ပြီး health insurance ဂျမိုင်အာမခံမရှိတဲ့သူများအတွက် yoga بوت စစ်စင်းကို primary healthcare ရဲ့ respiratory clinic မြာမအခမဲ့ဝန်ဆောင်မှုပေးနေပါပြီ။ covid-19 ရောဂါလက္ခဏာရှိကြောင်းတန်တရားရှိတယ်ဆိုရင်စိတ်ကမ်းမသွားခင်မှာကျူတယ်ဖုန်းခေါ်ဆိုပါ။နောက်ထပ်အခမဲ့ဆစ်စင်းနိုင်တဲ့နေရာကတော့ Hegman Road ပေါ်မှာရှိတဲ့ Broadlands ဆေးရုံရဲ့ Broadlands Urgent Care မှာပြပါတယ်။ ကျွလား၂၀ရဆီနေနှင့်ဟာကပတ်စစ်ပြေဒေါကတဲ့များနေဖြစ်ပါရဲကပတ်တော်မှာရှိတဲ့ဒေါကတဲ့များရဲ့ရဲရဲမှုနဲ့စိတ်သက်ဆွအာတွေကိုအတိမက်ပြတဲ့အထင်မှတ်နေဖြစ်ပါရဲသူတို့တွေဟာမိမိတို့ရဲ့ဘဝကိုအသိပြန်လဲစတင်တည်ဆောက်တဲ့နေရာမှာရဲရင်ကြံ့ခိုင်သူများဖြစ်ကြောင်းဒီကပတ်လုံကလူတွေအနေနဲ့အတိမက်ပြဖို့လိုအပ်ပါရဲ ဒီကနေ့အတွက်သတင်းအစီအစံဒီလောက်ပါပဲ။လာမယ့်ဗုဒ္ဓဟူးနေ့မှနောက်ဆုံးရသတင်းများကိုဆက်လက်တင်ပြသွားပါမယ်။ဒီအစီအစံဟာအဲ့အတွက်အချိုးရှိရယ်ဆိုရင် YouTube ရဲ့ Subscribe ခလုတ်ကိုနှိပ်ပြီးသတိမိသားစုနဲ့မိတ်ဆွေများကိုလည်းထက်ဆင်ဝေးများပါ။နောက်ဆက်ပြီးတဲ့အတွက်ကြည့်ຊုတက်ပါရစေ။မင်္ဂလာညနေခင်းပါ။